What do you do? What do you do? Now. Are you insured? Yeah, why?ညမပလက်ဖောင်းပရိသတ်များမင်္ဂလာပါအားလုံးသိကျင်နေကြတဲ့ Hollywood ရဲ့ iconic မင်းသားတစ်လက်ဖြစ်တဲ့မင်းသားကြီး Keira Knightley ရဲ့နှစ်ပေါင်း20နီးပါးကြာမှပြန်လည်နိုးထလာတဲ့အခြေအကြောင်းကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်။နိုင်ငံတကာမှာပဲဖြစ်ဖြစ်ပြည်တွင်းမှာပဲဖြစ်ဖြစ်အောင်မြင်မှုတစ်ခုကိုနှစ်ပေါင်း30ကျော်ကြာထိန်းထားနိုင်တဲ့အနုပညာရှင်တွေဆိုတာရှိတော့ရှိတယ်ဒါပေမဲ့ရှားပါတယ်။အဲဒီလိုရှားရှားပပအနုပညာရှင်တွေထဲမှာမင်းသားကြီး Keira Knightley လည်းတယောက်အပါဝင်ပါပဲ။1984ခုနှစ်လောက်ကလေးကအနုပညာအလုပ်တွေစတင်လုပ်ကိုင်ခဲ့တဲ့မင်းသားကြီး Keira Knightley ဟာ Speed, Knock Knock, The Matrix စတဲ့နာမည်ကြီးဇာတ်ကားပေါင်းများစွာရိုက်ကူးခဲ့သူဖြစ်ပါတယ်။2014ခုနှစ်ကထွက်ရှိခဲ့တဲ့ John Wick ဇာတ်ကားရိုက်ကူးပြီးနောက်ပိုင်းမှာတော့ Hollywood မှာရောနိုင်ငံတကာပရိသတ်တွေကြားမှာပါ Keira Knightley ဆိုတဲ့နာမည်ကအတော်လေးရေပန်းစားလာပါတယ်။အသက်55နှစ်ရှိပြီဆိုပေမဲ့လည်းမင်းသားကြီးအနေနဲ့အသက်တွေဘလောက်အိုဟောင်းပါစေသူ့ရဲ့တရုတ်ဆောင်အရေးသွေးနဲ့သတင်းမီဒီယာတွေထပ်မှမြင်တွေ့ရတဲ့လူမှုဆက်ဆံရေးပုံရိပ်တွေကပိုကောင်းလာနေတာကိုပဲတွေ့ရပါတယ်။အခုလတလောနိုင်ငံတကာသတင်းစာမျက်နှာတွေမှာဖော်ပြနေတဲ့မင်းသားကြီးရဲ့အခြေအေးကလည်းပရိသတ်တွေကိုတော်တော်လေးအာရုံစိုက်လူပြောများစေခဲ့ပါတယ်။အထူးသဖြင့်စင်ကဲ့အမျိုးသမီးလေးတွေအားကျနေရတယ်ဆိုရင်လည်းမမှားပါဘူး။ကမ္ဘာကျော်မတ်တစိတ်ဖြစ်တဲ့ Gucci ကလုပ်တဲ့ Los Angeles County Museum of Art နဲ့ဖန်ဂလာပွဲကော်ဇော်နီထမချစ်သူကိုလက်ဆွဲပြီးဇုံတွဲတက်လာတဲ့မင်းသားကြီး Keira Knightley တို့ပုံရိပ်တွေဟာပရိသတ်တွေကြားတော်တော်လေးပွဲစုသွားစီခဲ့ပါတယ်။ဘာဖြစ်လို့လဲဆိုတော့မင်းသား Keira Knightley အနေနဲ့အနုပညာတက်တန်း35နှစ်တာကာလအတွင်းဒီလိုကျင်ပေါ်အမျိုးသမီးတဦးတယောက်နဲ့နှွေထွေးရှင်နေပြီးသတင်းမီဒီယာတွေရှေ့လူလုံးထွက်မပြခဲ့ဘူးတဲ့အတွက်ကြောင့်ပါ။နောက်ပြီးတော့မင်းသား Keira Knightley ရဲ့အခြေအနေကနှစ်တော်ကြာတဲ့အထိဘာထူးခြားမှုမှမရှိခဲ့တဲ့အတွက်သူ့ကိုအချစ်ကိုမခံစားတတ်သူများလားလို့တောင်ထင်ခဲ့ကြပါတယ်။အခုလိုကျင်ပတ်အမျိုးသမီးကိုကျင်နာယူရစွာနဲ့ပရိသတ်နဲ့မိတ်ဆက်ပေးလိုက်တဲ့အခါမှာတော့အားလုံးကအာယုံမဆိုင်ပဲမနေနိုင်ကြအောင်ဖြစ်သွားတာပါ။တကယ်တော့မင်းသားကြီး Keira Knightley ကအချစ်နဲ့ပတ်သက်ရင်ရေခဲလူသားကြီးမဟုတ်ပဲအချစ်ကိုနစ်နစ်နဲနဲခံစားတတ်သူတယောက်ပါ။တဲ့အနေနဲ့ Hollywood ရဲ့1990ပြည့်နှစ်စောပိုင်းကာလတွေအကြောင်းနည်းနည်းပပတိမိခေါမိမရှိထားဘူးဆိုရင်တော့မင်းသားကြီး Keira Knightley နဲ့သူ့ချစ်သူဟာ Jennifer Saino ရဲ့ကြေးခွဲဝမ်းနည်းစရာအချစ်ဇလန်းကိုတီးမှာမဟုတ်ပါဘူး။မိဆောင်ဖဆောင်နဲ့မနေကြရတဲ့မင်းသားကြီး Keira Knightley ဟာသူ့ရဲ့ငယ်ချစ်ဦး Jennifer Saino ကိုအသေးနှစ်အောင်ချစ်ရှာပြီးတော့သမီးလေးတစ်ယောက်ရတဲ့အထိသူ့ရဲ့အချစ်ရေးကအဆင်ပြေခဲ့ပါတယ်။ဒါပေမဲ့သူရဲ့ပထမဆုံးသမီးမင်းကလေးကအဖက်မတင်ခဲ့ပဲ1999ခုနှစ်မှာကွယ်လွန်သွားရှာပါတယ်။အဲဒီအချိန်ကစလို့မင်းသားကြီး Keira Knightley ဘဝမှာချစ်ချင်းမြတ်တာတွေစိတ်သုံးစပြူလာပါတော့တယ်။အကြောင်းကတော့2000ခုနှစ်မှာသူရဲ့ချစ်လစွာသောကျင်ပေါ်မင်းကလေး Jennifer Sign ဟာကားအက်ဆီဒန့်ဖြစ်ပွားခဲ့ပြီးအသက်28နှစ်အရွယ်နဲ့ကွယ်လွန်သွားတဲ့အတွက် Keira Knightley ဟာသူ့ရဲ့ချစ်သူမင်းကလေးကိုထပ်ပြီးဆုံးရှုံးခဲ့ရပြန်ပါတယ်။ဒီလိုရင်နာစရာကြေကွဲဝမ်းနည်းစရာအဖြစ်ပြက်တွေကြုံတွေ့ခဲ့ရတဲ့မင်းသားကြီး Keira Knightley အနေနဲ့ကိုချစ်တဲ့သူတွေကိုနောက်ထပ်ဘယ်တော့မှမတွေ့နိုင်တော့တဲ့ဆုံးရှုံးမှုတန်ကိုမခံစားနိုင်တော့ပဲနောက်ထပ်တစုံတယောက်အပေါ်တန်ရောစင်ထားဖို့ကိုလည်းမကြိုးစားခဲ့တော့ပါဘူးအခုတော့နှစ်ပေါင်း20နီးပါးချစ်သူမင်းကလေးမရှာဘဲတကူတည်းနေလာခဲ့တဲ့မင်းသားကြီး Keira Knightley ရဲ့အချစ်တွေနောက်ထပ်တစ်ချိန်မွေးဖွားလာခဲ့ပြီဖြစ်မှာတဲ့သူထက်အသက်9နှစ်ငယ်တဲ့ချစ်သူ Alexandra Grant နဲ့အတူပရိသတ်ရှေ့ကိုထွက်ပေါ်လာခဲ့ပါပြီတဲ့တဲ့ရဲ့အဆိုအရမင်းသားကြီး Keira Knightley နဲ့သူ့ရဲ့ချစ်သူ Alexandra Grant တို့ဟာ2011ခုနှစ်မှာထုတ်ဝေခဲ့တဲ့ Keira Knightley ရဲ့ All to Happiness ဆိုတဲ့စာအုပ်မှာ Alexandra Grant ကရုပ်ပြရေးတဲ့ artist တယောက်အနေနဲ့ကူညီပေးခဲ့ပြီးတော့စီးပွားရေးအရအကျိုးတူပူးပေါင်းရာကနေချစ်ခင်ဆုံးမသွားတာလို့သိရပါတယ်အသက်55နှစ်နဲ့အသက်46နှစ်ဆိုတော့ဒီလိုတည်ငြိမ်အေးဆေးတဲ့အရွယ်မှာခံစားတတ်ဝင်တဲ့ချစ်ချင်းမြတ်တာကအပြန်အလှန်နားလည်မှုယုံကြည်အားကိုးမှုအပြန်အလှန်ပါရမီဖြည့်မှုတွေနဲ့ရေရှည်တည်မြဲဖို့ပဲရှိပါတယ်။နောက်ပြီး Alexandra ကိုယ်တိုင်ကပကြီးပပုဓာတ်ပုံပညာဗီဒီယိုနဲ့ film making စတဲ့အနုပညာရပ်တွေမှာထူးချွန်တဲ့ artist တယောက်ဖြစ်တဲ့အတွက်သူတို့နှစ်ဦးပူးပေါင်းဖန်တီးတဲ့အနုပညာလက်ရာတွေကိုပရိသတ်တွေမြင်တွေ့ရဖို့လည်းအလားအလာရှိနေပါတယ်။ဘလိုပဲဖြစ်ဖြစ်နိုင်ငံတကာသတင်းစာမျက်နှာတွေမှာတယောက်လက်တယောက်တွဲပြီးနူးညံ့တဲ့အပြုံးကိုစီနဲ့မြင်တွေ့ရတဲ့မင်းသားကြီး Keira Knightley နဲ့သူ့ချစ်သူ Alexandra Grant တို့ရဲ့ချစ်ချင်းမြတ်တာတွေကကြည့်ရတဲ့ပရိသတ်တွေစီကိုပါကူးဆက်ကြည်နူးမိစေတာတော့အမှန်ပါပဲ။ဒီတော့နှစ်ပေါင်း20နီးပါးအကြာမှမင်းသားကြီး Keira Knightley ရဲ့အသစ်တစ်ဖန်ပြန်လည်မွေးဖွားလာတဲ့ချစ်ချင်းမြတ်တာတွေအမြဲတမ်းရှင်သန်နေပါစေလို့ဆုတောင်းရင်းဒီအစီအစဉ်လေးကိုနှုတ်ဆက်လိုက်ပါရစေ။
်